ရှင်မောင်ကျော်ပြုလုပ်ပေးရအတွက်အရင်ဆုံးကျေတွန်းနေနှလုံးကိုပေါပါစိတ်ထားပါမယ်။ခရမ်းချင်းနေနှလုံးကိုလည်းတည်တည်စိတ်ထားပါမယ်။ရှင်ချစ်တို့ပြူတောင်းတစွန်းဇွန်းနေအယောင်နေမုံနဲ့ငပိအနေငယ်တို့လိုအပ်မှာဖြစ်ပါတယ်။မြေပြုံးနဲ့ပဇွန်စိတ်အချို့ကိုအသုံးပြုပါမယ်။ရှင်မောင်ရဲ့အချောက်ကိုအသုံးပြုမှဖြစ်တဲ့အတွက်ကြောင့်မလို့ရေဆေးပြီးတော့မှရေညစ်ထားပေးပါမယ်။အရာရာအနေနဲ့ငမ်းများရည်နဲ့ပဇွန်ချမုံအချို့ကိုအသုံးပြုမှဖြစ်ပါတယ်အားလုံးအသင့်ဖြစ်ပြီဆိုလို့ရှိရင်တော့ကြော်မဲ့အိုးဝဲမှာစီထည့်ပြီးတော့အပူပေးပါစီပူပြီဆိုလို့ရှိရင်တော့ပပစိတ်ထားတဲ့ချက်တူနီကိုချပြီးတော့မှကြော်ပေးရမှာဖြစ်ပါတယ်ကျေတွန်လေးတွေနွန်လာပြီဆိုလို့ရှိရင်တော့ကျင်းကျွတ်ပြူတောင်းတစွန်းထဲပါ။ငပိအနေငယ်ထဲပါ။ဆွနေမုံနဲ့အယောင်နေမုံထဲပါ။ပြီးပြီဆိုလို့ရှိရင်တော့ပဇွန်ချောင်းမုံနှစွန်းခန်းထဲပြီးတော့မှမွေးလာတဲ့အထိစီတက်ပြရမှာဖြစ်ပါတယ်။စီတနံလေးတွေမွေးလာပြီဆိုလို့ရှိရင်တော့မြေပြုတ်ကိုထည့်ပါပြီးပြီဆိုလို့ရှိရင်တော့မြေကလေးတွေအနေငယ်ချောက်သွားတဲ့အထိကြော်ပေးရမှာဖြစ်ပါတယ်ခရမ်းချင်းဒီနှလုံးကိုတည်တည်ဆိတ်ထားတဲ့ဟာကိုမိုက်ခရိုဝေ့ဗ်ထဲမှာ3မိနစ်လောက်အပူပေးထားတဲ့ဟာလေးကိုထည့်ပါမယ်ပဇွန်စိတ်ထဲပါမယ်ပြီးပြီဆိုလို့ရှိရင်တော့အသင်ရေးစေးထားတဲ့ချစ်မောင်ရွက်လေးတွေကိုထဲပါမယ်ပြီးပြီဆိုလို့ရှိရင်အားလုံးတမအောင်ရောမွေပြီးတော့မှချစ်မောင်ရွက်ကလေးတွေနူအီလာရဲ့အထိကြော်ပေးရမှာဖြစ်ပါတယ်ချစ်မောင်ရွက်ကလေးတွေနူအီပြီးဆိုလို့ရှိရင်စာနေငယ်ထဲပါငါများရဲ့အနေငယ်ထဲပါအစနစ်တက်တယ်ဆိုလို့ရှိရင်တော့ငရုတ်ဒီစိမ့်လေးတွေကိုထဲပါစီပြန်ပြီးတော့မှချစ်မောင်ရွက်ကလေးတွေနူးဤလာပြီဆိုလို့ရှိရင်တော့နနမင်းထဲပြီးတော့မှတဲခင်းသုံးဆောင်နိုင်ပါပြီ